မင်္ဂလာပါရှင် DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ချင်းပြည်နယ်မတူပီပလဝလမ်းကြောင်းပေါ်မှာရှိတဲ့ခလာရ304စစ်ကောင်စီတပ်စခန်းဂိတ်ကို CDF မတူပီအဖွဲ့ကစက်တင်ဘာလ4ရက်မနေ့ပိုင်းကဝင်းရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်က၃ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ CDF မတူပီအဖွဲ့တာဝန်ရှိသူကပြောပါတယ်မနေ့30လောက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကစစ်ကောင်စီဘက်က3ရောက်လောက်ပြင်းပြင်းထန်ထန်ထိခိုက်မှုရှိပြီးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတဲ့အတွက်အထိခိုက်မရှိဆုတ်ခွာနိုင်ခဲ့တယ်လို့ CDF မတူပီကပြောရေးဆိုခွင့်ရှိသူကိုနိုင်ကျွန်းကိန်းကပြောပါတယ်စစ်ကောင်စီဘက်ကတိုက်ပွဲဖြစ်ပွားပြီးလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေတာကြောင့်ပြည်သူတွေအနေနဲ့လည်းအထူးသတိထားသွားလာဖို့ကို CDF မတူပီကသတိပေးထားပါတယ်အခုတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကထိခိုက်မှုအခြေအနေကိုတော့ DPP အနေနဲ့အသေးချအတည်မပြုနိုင်သလိုစစ်ကောင်စီဘက်ကလည်းသတင်းထုတ်ပြန်ထားတာမတွေ့ရသေးပါဘူးရှင်စက်တင်ဘာလ3ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပနေတဲ့အာဆီယံရပ်ဘက်အဖွဲ့အစည်းညီလာခံအာဆီယံလူထုဖိုရမ်မှာမြန်မာစစ်တပ်ကိုအကြမ်းဖက်အဖွဲ့အစည်းအဖြစ်တရားဝင်ကြေညာခဲ့တယ်လို့သိရပါတယ်။မြန်မာအရေးနဲ့ပတ်သက်လို့အာဆီယံရဲ့လိုအပ်ချက်တွေကိုထောက်ပြဆွေးနွေးခဲ့ပြီးထိုင်းနဲ့စင်ကာပူနိုင်ငံတို့ကိုမြန်မာစစ်တပ်နဲ့ပတ်သက်ဆက်နွယ်နေတာတွေကိုဖြတ်တောက်အရေးယူဖို့တိုက်တွန်းခဲ့ပါတယ်။အဲ့ဒီနောက်မှာတော့တက်ရောက်လာသူတွေရဲ့သဘောတူညီမှုနဲ့မြန်မာစစ်တပ်ကိုကြမ်းဖက်အဖွဲ့အဖြစ်တရားဝင်ထုတ်ဖော်ကြေညာခဲ့တယ်လို့ဖိုရမ်တက်ရောက်ခဲ့တဲ့သွေးစွန့်ဝေဖြတ်တောက်ရေးအဖွဲ့ Blood Money Campaign ကကိုစောအေမှုကပြောပါတယ်အခုကြေညာမှုဟာမြန်မာတော်လှန်ရေးအင်အားစုတွေအနေနဲ့ကတော့အများကြီးအကျိုးသက်ရောက်မှုရှိသလိုစစ်တပ်အတွက်ကတော့ဂုံတိတ်ခအရာအများကြီးထိခိုက်နေနာစေပြီးတရားဝင်ဖြစ်တည်ဖို့ကြိုးစားနေမှုအပေါ်မှာလည်းထိခိုက်နိုင်တယ်လို့ဆိုပါတယ်အရှေ့တောင်အာရှနိုင်ငံတွေဖြစ်တဲ့ဘရူနိုင်းကမ္ဘောဒီးယားအင်ဒိုနီးရှားလာအိုမလေးရှားဖိလစ်ပိုင်စင်ကာပူထိုင်းတီမောလက်စ်နဲ့ဗီယက်နမ်နိုင်ငံတို့ကဆက်အာဏာရှင်ဖိနှိပ်မှုအောက်မှာရင်ဆိုင်ရပ်တည်နေတဲ့မြန်မာလူထုနဲ့အတူရပ်တည်ကြောင်းနဲ့သွေးစည်းညီညွတ်မှုတသားတည်းရှိကြောင်းသတင်းစကားထုတ်ပြန်ကြေညာခဲ့တယ်လို့လည်းသိရပါတယ်ရှင်စစ်ကောင်စီကစံစည်းကိုတတ်မှတ်ရည်ညွှန်းစေအတိုင်းမရောရင်အရေးယူမယ်လို့ကြေညာထားတာကြောင့်လက်တလောစံစည်းကွက်အယောင်းဝယ်အေးနေတယ်လို့စံကုန်သည်တွေကပြောပါတယ်ဒီသတင်းကိုဇဲသစ်ပေးပို့ထားပါတယ်ရှင်ပြည်တွင်းမှာစံစည်းနှုန်းတွေကိုစစ်ကောင်စီကရည်ညွှန်းစေတတ်မှတ်လိုက်ပြီးအဲ့ဒီစေအတိုင်းမရောမှုဆိုရင်အရေးယူမယ်လို့ကြေညာလိုက်တာကြောင့်လက်တလောစံစည်းကွက်အယောင်းဝယ်အေးနေတယ်လို့စံကုန်သည်တွေစီကသိရပါတယ်စစ်ကောင်စီရဲ့ငွေကြေးနှစ်သောင်းနှံထွက်ပြီးနောက်ပိုင်းပြည်တွင်းမှာအခြေခံစားသောက်ကုန်အပါအဝင်စံစီစင်းနှုန်းတွေတက်ခဲ့ပြီးစစ်ကောင်စီကရွှေဈေးဒေါ်လာဈေးအပါအဝင်ကုန်စင်းနှုန်းတွေမြင့်တက်နေတာဟာမတမာသူတွေဈေးကစားတာကြောင့်လို့ပြောဆိုပါရယ်။ပြီးရင်အောင်စံစဘာကုန်စီတိုင်းနဲ့ဝါရန်ကုန်စီတိုင်းတို့မှာလည်းစစ်ကောင်စီရဲ့တတ်မှတ်ဈေးအတိုင်းရောင်းချတာရှိသလိုဈေးကွက်အတွင်းမှာလည်းလက်လီရောင်းဈေးကတစ်မျိုးရှိတယ်လို့စံလက်လီလက်ကရောင်းချသူတွေကပြောပါရယ်။ရောင်းချလာဆိုတော့ဒေါ်လာ10ခုကတော့တိတ်ပြီးမွေးကြတဲ့ဆိုကအဲ့ဈေးထဲနဲ့ကြတော့လေ။မွေးကြတဲ့ဆိုတော့တသိန်းဆိုတော့လေသူကတသိန်းနဲ့အစင်ပြောင်ရောက်ဆိုတော့ကျွန်တော်တို့ကတသိန်းနဲ့အစင်ပြောင်ရောက်လာတယ်တသိန်းဆိုတော့ပုံစံတိုင်းထဲမှာပေါက်တဲ့ဈေးပေါ့တော့အရောင်းနဲ့ပါသေးတယ်ပေါ့နော်အရောင်းလာတယ်ရောင်းနဲ့ပိတ်လို့တော့မရဘူးသူတို့ကရောင်းအောင်ပိတ်ခံတသိန်းဆိုတဲ့ဆံကတော့လောလောဆယ်မှာဝင်လို့မရတဲ့ဈေးပေါ့ကျွန်တော်တို့ကမရှိတဲ့ဟာကိုလည်းအရှုံးခံရအောင်ပေါ့တန်နေတဲ့ပုံစံတိုင်းမှာမရှိကြဘူးအဲ့ဒီဘယ်လိုကြောင့်လဲဆိုတော့လက်ရှိအစင်မပြေဘူးကွာရောင်းကဒါပေမဲ့ရောင်းဝယ်လည်းပါသွားတယ်မရောင်းရဘူးပေါ့ကောင်းကစောင့်ကြည့်ကြတော့ဘောကအဲ့လိုသူတို့ကအဲ့ဒီတမန်အဲ့ဒီနဲ့ပဲဖြစ်သွားမလားဆိုရေးချင်မအဲ့ဒီဖြစ်မလားဆိုတော့အကောင်းစောင့်ကြည့်နေရလည်းပါတယ်စိန်တစ်ခုစီတော့စောင့်ပါဘောကဒီဒီတိုင်းပုံမှန်သွားမယ်ဆိုတော့နာမှာဘောကဘာလို့ဆိုစံသဘာစီနဲ့အခုစံနေဆိုကိုက်ဘူးလေဝယ်ထားတဲ့သဘာစီနဲ့အခုစံစီနဲ့ဆိုတော့မကိုက်ဘူးအမဟိုးအရင်ကဝယ်ပြီးစောင့်တဲ့လူတွေဆိုတော့ပက်တင်တိုင်းမှာပေါ့အခုကဝယ်ပြီးတော့တိတ်လိုက်ရောင်းလိုက်တိတ်လိုက်ရောင်းလိုက်ဒီမှာတော့ကတော့ဒါကြံနေဦးမှာပဲလေစံစီနဲ့ညှိထားဦးမှာပဲဩဂုတ်28ရက်ကစလို့စံကုန်သားတွေအနေနဲ့ရန်ကုန်မြို့ဝါရန်ဆန်စပါးကုန်စီတိုင်းကိုစံတင်ဖို့ရောင်းချရမှာရွှေဘိုပေါ်ဆန်းဆန်တဲ့အိတ်ကိုတသိန်းနှစ်သောင်းခွဲကျပ် ARR ပေါ်ဆန်းအုပ်စုဝင်ဆန်တဲ့အိတ်ကို9သောင်းကနေတသိန်းထက်မပိုတဲ့ဈေးနဲ့ရောင်းချရမယ်လို့မြန်မာနိုင်ငံဆန်စပါးအသင်းချုပ်စီမံခန့်ခွဲရေးကော်မတီကဩဂုတ်25ရက်မှာညွှန်ကြားချက်ထုတ်ပြန်ပါတယ်။လက်ရှိလက်လီဈေးကွက်မှာတော့ရွှေဘိုပေါ်ဆန်းဆန်တဲ့အိတ်ကိုတသိန်း6သောင်းကျော် ARR ပေါ်ဆန်းအမျိုးအစားဆန်တဲ့အိတ်ကိုတသိန်းနှစ်သောင်းဝန်းကျင်မှာအယောင်းဝယ်ပြုလုပ်နေကြပါတယ်။ပြီးခဲ့တဲ့လကထက်ဆန်စီဈေးနှုန်းတွေတောင်းကနေမြင့်တက်သွားတယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့အင်ရှင်မတယောက်ကပြောပါရယ်
ဒီကလေးလာကမအားလို့စားတဲ့ဆန်ဆိုရင်ပေါ်ဆန်မျိုးစားပဲပတ်သိမ်ပေါ်ဆန်လို့ရွှေဘူးပေါ်ဆန်လို့မဟုတ်ဘူးနည်းနည်းပေါ့ပေါ်ဆန်မျိုးနေပဲတအိတ်ကိုအဲ့တုန်းကအမအားလို့ပြီးခဲ့တဲ့လာကဝယ်တယ်ဆိုရင်9000ထောင်ပေးရတယ်အခုဒီလမှာကြတော့တသိန်းတပေါင်ပေးဝယ်ရတယ်အဲ့ဆန်အဲ့ကိုပဲအရင်တော့ဆိုရင်ဈေးတက်တယ်ဟေးဆိုရင်ဟိုဒီလောက်တသိန်းတပေါင်အကွာမဟုတ်ဘူး2000လောက်အ
နောက်လာကြတော့2000လောက်တက်တော့6000 7000လောက်ဝင်ရတယ်တက်တယ်ဟိမတက်ဘူးတော့မဟုတ်တက်တယ်ပြန်ထက်တယ်ဒါပေမဲ့ခုနလို1900လေးပဲတက်တယ်အခုဒီတိုင်းကြတော့1900ထိတက်သွားတယ်ခုနလို9ချောက်ဆိုရင်လည်းအမားတို့ကတစ်လစာချိန်တယ်9ချောက်ဆိုင်မှာအမားတို့ရှင်းရတဲ့အမောင်းက6လဆိုရင်9000 6000ပဲကြတယ်ဒီလလည်းကြလဲကြတော့2000နီးပါးလောက်တက်ပြီးတော့9000 6500ဖြစ်သွားတယ်ဆိုတော့2000နီးလောက်ပဲတော့ဗောနော်ဥမာစီတဘူးဟေးဆိုရင်အရင်တော့9800ခုဆိုရင်ဒီလကစီတဘူးက9800ဘူးက9000ဝင်ရတယ်ဆိုတော့တက်သွားတာဗောလက်တလုံးအခြေအနေအရစစ်ကောင်စီရဲ့ရည်ညွှန်းစေအတိုင်းပြင်ပမှရောင်းချဖို့အဆင်မပြေပဲကုန်တယ်တွေကဆန်ကုန်အရေးသွေးချအယောနော့နဲ့လက်သိပ်ထိုးရောင်းတာမျိုးတွေဖြစ်လာရင်စားသုံးသူအနေနဲ့ပိုပြီးနင်းနာမယ်လို့ဆန်ကုန်တယ်တွေကမှတ်ချက်ပေးပါတယ်စားသုံးစီအပိုင်းမှာတော့မှောင်ခိုဆိုးကပိုကြည့်လာမယ်လို့သုံးသပ်ပြောဆိုတာတွေရှိပါတယ်ဒါအပြင်လက်ရှိမှာစစ်ကောင်စီကစံစေးထိန်းကြီးနိုင်မှုအတွက်လာမယ့်စက်တင်ဘာနဲ့အောက်တိုဘာလမှာပြည်ပစံတင်ပို့မှုကိုရှော့ချကန့်သက်သွားဖို့စီစဉ်နေပြီးမကြာခင်မိုးစမားပေါ်ချိန်ရောက်တော့မှဖြစ်လို့နောက်ပိုင်းမှာဈေးကျစေနိုင်တယ်လို့ခန့်မှန်းပြောဆိုတာတွေလည်းရှိပါတယ်ကျွန်တော်ဇွဲတစ်ပါ DPO မြန်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်